မင်္ဂလာပါရှင်။နိုဝင်ဘာလ26ရက်နေ့ညနေပိုင်းမှာရရှိထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်မရွံ့ရက်ဒီပါရှင်။ဒီကနေ့ညနေပိုင်းမှာရရှိထားတဲ့ဂျိုရုတိမ်ပုံကြီးရဲ့အခါမှာတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရောတောင်ပိုင်းမှာတိမ်အသင်တိမ်ရာနေတိမ်ထူးရနေပြီးတော့ကြံမင်္ဂလာပင်လယ်ရောမှာတိမ်အနှင်းငယ်ဖြစ်ထွန်းနေအောင်တွေ့ရပါတယ်။မြန်မာနိုင်ငံပေါ်မှာတော့တောင်ပိုင်းဒေသတွေမှာတိမ်အသင်တိမ်ဖြစ်ထွန်းနေပြီးတော့ကြံဒေသတွေမှာတော့တိမ်အနှင်းငယ်ဖြစ်ထွန်းနေအောင်တွေ့ရပါတယ်ရှင်။ဒီတိုက်ခတ်နိုင်မှုခံမှန်းချက်တွေကတော့ရခိုင်ကန်ယူရန်မြို့ဝကျွန်းမော်ကန်ယူရန်မွန်နဲ့တနင်္လာရီကန်ယူရန်တစ်လျှောက်မှာလီတိုင်းနှုံးနေရတနားရီ8မိုင်ကနေ12မိုင်နှုန်းတိုက်ခတ်နေပါတယ်ရှင်။မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်ခံမှန်းချက်တွေကတော့စစ်တွေမကွေပသိမ်ပဲခူးရန်ကုန်မော်လမြိုင်ဖအံနဲ့တဝဲစားတဲ့တောင်ပိုင်းဒေသအလုံးမှာနေသားနိုင်တယ်လို့ခန့်မှန်းထားပါတယ်။အမြင့်ဆုံးအပူချိန်အနည်းငယ်ကတော့ဖအံမှာ38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။ဆလဘီမြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်ခမန်းချက်တွေကတော့ဟာခါမုံရွာမြချီနာမန္တလေးလာရှိုးတောင်ကြီးဟဲဟိုကျိုင်းတုံလွိုက်ကောစတဲ့မြောက်ပိုင်းဒေသအားလုံးမှာလည်းနေသားနိုင်တယ်လို့ခမန်းထားပါတယ်။အမြင့်ဆုံးအပူချိန်အနည်းငယ်ကတော့မုံရွာနဲ့မန္တလေးမြို့တွေမှာ32ဒီဂရီစင်တီဂရိတ်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။မိုးအချိန်ခမန်းချက်ဒီနေ့နီးရောမြန်မာတိုင်းနိုင်ငံလုံးနီးပါးမှာမိုးရွာဖို့အလားအလာရောင်းနေနိုင်တဲ့အတွက်ကြောင့်မိုးအချိန်နီးရလည်းရောကြနိုင်ပါတယ်20မီလီမီတာဝန်းကျင်အောက်သာရှိနိုင်တယ်လို့ခမန်းထားပါတယ်ရှင်ညအပူချိန်ခမန်းချက်ဒီနေ့နီးရရောကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်မှာ8ဒီဂရီစင်တီဂရိတ်ကနေ12ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာ16ဒီဂရီစင်တီဂရိတ်ကနေ24ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်ရှင်မြန်မာပင်လယ်ပြင်ခမန်းချက်ဒီနီးနီးရောမြန်မာကန်ယူရန်ရှောင်းနဲ့ကန်လွန်ပင်လယ်ပြင်မှာလှိုင်းအနှင်းငယ်ကနေလှိုင်းအသင်တန်ရှိနိုင်ပါတယ်။လှိုင်းမြင့်နေကတော့တဘေကနေ3မီလောက်မြင့်တက်နိုင်ပါတယ်ရှင်။မန္တလေးမြို့နဲ့အနီးတစ်ဝိုက်9ရက်စာခမန်းချက်ဒီကတော့လာမယ့်9ရက်လုံးမန္တလေးမှာအများအားဖြင့်တန်းရနိုင်ပါတယ်။အမြင့်ဆုံးအပူချိန်ကတော့34ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်။ရန်ကုန်မြို့နဲ့အနီးတစ်ဝိုက်ခမန်းချက်ကလည်းလာမယ့်9ရက်လုံးရန်ကုန်မှာနေသားနိုင်တယ်လို့ခမန်းထားပါတယ်။အမြင့်ဆုံးအပူချိန်ကတော့34ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။နေပြောင်းနဲ့ညီတို့ခံမှန်းချက်ကတော့လာမယ့်စနေနေ့မှာမိုးရွာဖို့အလားအလာရှိနိုင်ပြီးတော့ကြံနေရတဲ့မှာတော့နေသားနိုင်တယ်လို့ခံမှန်းထားပါရဲ့ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။